ဒါမျိုးစတိုရီကိုအပင်းအားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာပရိသတ်တွေနားဆင်ရမယ့်ဇလန်းလေးကတော့စာရေးသူငြိမ်းအေးသောရေးသားထားတဲ့ရင်မက်မြကန်းဆိုတဲ့ဇလန်းကိုနားဆင်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဇလန်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ဗျာဇလန်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်းလေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအစ်တင်တိုင်းမှာတရှိရဖို့အတွက်လည်း မိနာကနိုဒီခေါင်းဆောင်လေးကိုလည်းနှိတာပေးပါအောင်ဗျအေရီမြေရဲ့ပေါ်မှာရေလိုင်းခရရတွေကတဖြည်းဖြည်းတလုံးလုံးတောက်ပနေပြီးကျွန်းသောခုံမြင့်ကြီးကတော့ဓာရောင်အောင်မှပြောင်းလဲလေးရရှိနေပါတယ်။ညလီပြေလေးကတက်ချက်တချက်တောင်ကုန်မောင်ကတဲဒီကြွတ်တဲ့လာတဲ့အထိတိုက်ခက်လို့လာပါတယ်။သူတို့ရဲ့အနီးမှာတော့ထရေဝါကြီးတို့တုံးလုံးကတုံးလုံးပလက်ရှိနေပြီးဒိုဝမ်မရဲ့အကျော်စွန်ပကံကလည်း အကျော်တစားတော်မရှိတော့ပါ။ကျောက်တို့နဲ့ကျော်သိန်းတို့ကတော့ဂျပန်군ရွာသားတွေဖြစ်ကြပြီးသူတို့နှစ်ယောက်ကငယ်ငယ်ချင်းကြီးနေလေဖြစ်ကြပါလေ။ထျေတောက်တဲ့အခါမှာတော့သူတို့နှစ်ယောက်ကိုလက်ပံ군ရွာသားတွေကဂျော်နီချုံဆက်ကရွာသားတွေတောင်လိုက်လို့မမီခဲ့ပါဘူး။ဒီ냐တော့ကိုယင်တာငင်းရဲ့ထျေတဲမှာတောက်ရတာညီငွေစီကကောင်းတယ်လို့ဆိုပြီးတော့ဝါကြီးတို့သုံးလုံးနဲ့ဒိုဝမ်မရဲ့အကျော်တပကံကိုတပါတဲယူဆောင်ပြီးကျွန်းတောင်ခုံမော်ကို လေနဲ့ကူလာပြီးတော့တောက်ကြစားကြအော်ကြဟေးကြနေပါဒီလိုနေရာမျိုးမှာဘယ်တော့ပဲအော်အော်ဘယ်တော့ပဲဟိဟိဘယ်သူမှမကြားနိုင်ပေဘာချင်းချင်းရဲ့ရှာခင်းကတော့သူတို့နဲ့အတော်ကြီးကိုအလံဝေးပါတယ်တောက်ကြတင်းဆေးရှိတဲ့အတိုင်းသာတောက်ကကျောက်တုံးကပြောလိုက်တော့ကြော်တင်းလေအားလေးရှာလေးနဲ့ဟေ့ကောင်မင်းကမျိုးကပွဲရုံမှာအလို့ရတယ်ဆိုပြီးတော့အပေါ်စီးနဲ့တော့မတိုက်နိုင်တော့ ဒီလိုပြန်မျိုးပြီးပျေ ए, ာ်ရင်မူးနေတာကြောင့်တဲပြင်းဘောကိုဘိုင်းကနေလဲတော်ပြင်းပါလေ။ကြော်သိန်းကထရီတောင်းရင်အလွန်ကိုသွေးဆိုးသူဖြစ်ပြီးကြော်သိန်းရဲ့အရက်ထရီအတူတူတောင်းမိရင်တော့ကြော်သိန်းသွေးဆိုးတဲ့အထံကိုအတော်လေးကိုတီးခံရပါလေ။ဒီနောက်မှလည်းကြော်သိန်းကအယူတယောက်လိုတဲပြင်းခြေကြီးဘောမှာပြေးလွှားလို့အော်ကာဟိကာနဲ့တစ်ခါတခါကြော်သိန်းကကြောက်တူးကိုတုံးကတူးကနဲ့ဂျွန်းတူးကနဲ့ပျော်ခြင်းတိုင်းပျော်နေကြပါလေ။ အချိန်ကတော့အတော်ကြီးကိုညှနဲ့လာပြီ आ, းဖြစ်ပြီးကျော်တူကလည်းစတင်လို့ကဲကျော်သိန်းအချိန်ကတော့မနှဲတော့ဘူးကွာတို့တွေပြန်ကြမယ်အရင်လူပြောပြီးကျော်သိန်းကတော့အာကျော်တူဒီညအသေးပြေပေါ်မှာပဲအိပ်မယ်လေကွာမပြန်တော့ဘူးကွာဒီလူတခါပြောပြန်ပါလေကျော်တူကတော့ကျော်သိန်းရဲ့လက်နှစ်ဖက်ကိုလှိရှိရအောင်ဆွဲခေါ်လာရင်းနဲ့မင်းอ่ะလေကွာ မပြန်လို့ဖြစ်မလားกว่าတော်じゃအေးပက်ပြီးตีတော့มาပေါ့အဲ့ဒီလိုပြောပြီးကြော်သိင်းလည်းအမူးလုံးนี่သူဖြစ်တာကြောင့်จောက်ทูကိုဆွဲခေါ်တဲ့အခါမှာတော့นอกကိုក ැල န့်ក ැල န့်နဲ့ប่าទွားခេះပြန်มาတယ်အဲ့ဒီလိုပါလာရကောင်နေจောက်ทูငှက်လက်တွေကိုလှုပ်ဆဲกว่าငါမင်းတော့ကိုမလိုက်ဘူးกว่าဟော်ဒီတဲပြင်းมาပဲအိတ်မေกว่าအဲ့ဒီလိုပြောတဲ့အခါမှာတော့จောက်ทูလဲအမူးကလည်းပြေးသေးတာမဟုတ်ပဲအမူးသမားအချင်းချင်း မှုအပြိုင်မဲ့နေသားမျိုးမှရှင့်နေပါလေ။ဟေ့ကောင်ကြိုးသေး။မင်းငါကိုမရင့်နေတော့။မင်းရဲ့လူကတော့ငါ့လေရှင့်မှာကွာသိလား။ဟမ်။မင်းကကြော်သိန်းကိုပြိုင်လို့ရမလားကွာ။အာရင့်အောင်ကွာ။ကြောက်တိုးလေးပျော်ပျော်စူစူနဲ့ကြော်သိန်းကိုကန်မြောက်ပြီးလေဝန်းထဲကိုပြေးချလိုက်ပါလေ။အ യ്യോ ကြောက်တိုး။ဖြည်းဖြည်းလုပ်လေကွာ။မင်းရ ငါခါယောကျိုးပြီလာမတိဘူးကွအမလေးကျောက်တူးကတော့ဘာမှဆက်ပြီးမပြောတော့ပဲလှေပေါ်ကိုရှည်တွေကနေခုန်တက်ပြီတော့တက်ကိုအကင်လို့လှေကျိုးကိုရိုက်ချပြီလှေကိုလှောက်ခက်လာခဲ့ပါတယ်အရိညာကအေရရီမြေရေဖြင်းမှာလှေရေစင်းတိမောက်တွားပြီအရိလေကတော့ကျောက်တူးလှုပ်လာတဲ့လှေဖြစ်ပြီလှေမောက်တာကြောင့်ကျောက်တူးရော့ကျော်သိန်းရော့နှစ်ယောက်စလုံးပြောက်နေကြောင်းသိရတာ ਨੇ လက်ပံကုန်တရွာလုံးက လလူရှားရှားဖြစ်သွားရပါတယ်။ကြောက်တို့ရဲ့ဇနီးမိကြော်လေစောက်တี่ยမေရဖြစ်နေပြီ။တကြီးဦးထွန်းကတော့"ဟဲ့မိကြော်ဘာလို့အဲ့ဒီလောက်တောင်ငူနေတာလဲကွာ။နင်းယောက်ကြောင်ရောကြော်သိင်းရောရှင်မကူတတ်တာမှမဟုတ်ဘဲကွာ။တီမဲတော့မထင်ပါဘူးဟာ။"အဲ့ဒီလိုနှိမ့်တဲ့စကားပြောမိပေမဲ့မိကြော်ကတော့တကြီးကဘာပဲပြောပြောနင်းယောက်ကြားရဲ့ပုံမှာစူးယင်မြဲစူးယင်နေခဲ့ပါလေ။အဲ့ဒီလိုနဲ့မိကြော်လေ သူတို့ရေကူးတတ်ပေမဲ့ကျွန်းတောင်ကုံမှာသူရေအမှုတောက်နေကြဆိုတော့အခုလည်းတောက်ထားကြမှာပဲဒီတော့မူးနေတဲ့သူရေကူးနိုင်ပါ့မလားတကြီးရေကူးနိုင်တော့ရောဒီဝကဲရောက်ကူးနိုင်ပါ့မလားဒီလိုပြောပါတယ်ဒီတော့မှာပဲကျော်သိန်းရဲ့မိခင်ကြီးဒေါ်ဖွားတန်းကတကြီးရဲ့အိမ်ရှင်မရှိတဲ့လူဟုတ်ကြတဲ့ကတိုးဝေထွက်လာပြီအမလီတကြီးရေကျုံသားလေးတေးပြီလားတော်သွားမရှာပေးကြဘူးလား အခုလိုပဲမေးပါတယ်။တကြီးဥထုံးလဲသူ့ရဲ့မြတ်မှန်ခိုင်းကိုနှာယူးပေါ်အောင်ရှိုးကြလာပြီးလက်ညိုးလက်မနဲ့ပြန်ပြီးမထင်လို့မရှာပဲနေမလားဒေါ်ဖွာတန်းရဲ့ရှာတာမှလေအဖွဲသုံးွဲခွဲပြီးတော့ကိုရှာနေတာ ਆ ဗျအခုနာပါပဲအခုနာကပဲတစ်ဖွဲပြန်ပြီးရောက်လာတယ်လေ။သူတို့ဘာပြောလဲကျောက်သားကိုတွေ့လား။အရင်လူပြောတာကြောင့်ဒေါ်ဖွာတန်းလဲဒီလိုအငမ်းမရမေးလေအခါမှတော့ တကြီးဥထုံးလေဆိတ်ရှုပ်လာတဲ့အမူအရာနဲ့အေးဗျပြန်လာတဲ့အဖေကတော့ကျွန်းတောင်ခုံပေါ်ကပြန်လာတာအဲဒီမှာထရီဝါကြီးတော့အခုလုံးတွေ့နေတဲ့ဒေါ်ဖားတည့်ရဲ့သားကထရီတောက်ထားတာတာရင်ရဲ့တစ်တည်းမှမတောက်ပဲဟိုကျွန်းတောင်ခုံပေါ်မှာတော်ပြီးတော့တောက်တာကိုဗျတကြီးရေသူတို့တငယ်ချင်းတွေအရှင်ကလည်းအခုလိုတောက်ခဲကြတာပဲအေးလေဗျအဲ့ဒီလိုအတက်အဆန်းလိုလေအခုလိုလီမောက်ပြီးတော့တေကင်းဆိုင်တာဗောဗျမှဟုတ်ဘူးလား တကြီးဥဒထုံးရဲ့စကားမဆုံး nets ဒီမှာပဲမြစ်ချဲကိုသွားရှာတဲ့အဖွဲသုံးပွဲတဲကတပ်ဖွဲဖြစ်တဲ့ကိုရင်တာကြီးတို့အဖွဲကပြန်ပြီးတော့ရောက်လာပါတယ်သူတို့အဖွဲကတော့လူကြီးတက်တက်လာကြတာမဟုတ်ပဲလူလေးရောက်ထမ်းပြီးတော့ဝဂတ်တခုအထက်မှာတော့လူသေးအလောင်းတလောင်းကိုအတင်းပြီးတေဆောင်လာကြပါတယ်အာဘာဘာဘူးလဲကွာကြောက်တိန်လားကြောက်လို့လားအာဖယ်ကြပါဦးမတီးသေးပါဦးဆုံးမတကြီးရဲ့အိမ်ရှင်မှာရှိတဲ့ယောသူယောသားတွေလဲ တုတ်လို့ရှော့ရှာနဲ့စုစုညံ့ညံဖြစ်သွားပါတယ်။ရှော့သာတယောက်ကရှေ့ကိုခေါင်းနှလုံးပို့ပြီးတိုးကြည့်နေကြတယ်။ခလေးတွေလူကြီးတွေအားလုံးကိုဘီးကိုဖေခိုင်းလိုက်ပါတယ်။ဒီချိန်မှာတော့မီကျော်နဲ့ဒေါ်ဖာအတန်းတို့လည်းဗစက်အဟုံးသားနဲ့မျိုးလုံးတွေပြူးကျဲပြီးအခုတော့သူတို့လည်းဝက်ကဘော်ကလူတွေအလောင်းကိုမကြည့်ရဲတော့ပါဘူး။မီကျော်ကတော့သူ့ရဲ့ရောက်ကြကြောက်တုံးများဖြစ်နေမလားဆိုပြီးစူးရင်ထိတ်လန့်နေပြီးဒေါ်ဖာအတန်းကလည်းစိတ်ထိပ်က မတားလို့မဖြစ်ပါစေနဲ့ဆိုပြီးအစမပြန့်ရေရွလို့နေခဲ့ပါ යි အဒီအဖွဲ့ကိုဦးဆောင်လာတဲ့သူတို့ကဝက်ကဘော်တင်လာတဲ့လူတွေအလောင်းမြေတုအလောင်းဖြစ်တာကိုတော့တကြီးဥထုံးရှိကိုရောက်တဲ့အထိထုတ်ပေါ်ပြ ෝජ ာခြင်းမရှိသေးပါဘူးသူတို့ကတော့လက်ဗန်ကုံရွာသားတွေဖြစ်တာကြောင့်လူတွေအပေါ်မှာစိတ်မကောင်းဖြစ်နေကြတဲ့ပုံစံလေးရှိပါတယ်တကြီးဥထုံးလည်းအလောင်းပေါ်လွှမ်းထားတဲ့အဝတ်ကိုလှက်လိုက်ပြီးဟာကြော်သိမ်းပါလား အဲဒီလူကိုပြောင်းလိုက်မိပါလေ။တကြီးဦးထုံးလည်းအဲဒီလူပြောင်းလိုက်တာနဲ့တပြိုင်နက်ကျော်သိန်းရဲ့မိခင်ကြီးတို့ဘားတိုင်းက"အိုဟဲ့ငိုရူပါတော့တယ်"အမလီတားလီကျော်သိန်းရဲ့အခုတော့ထေပါပေါ့လားအမေလာပြီအမေလာပြီတားလီရေထားကြည့်ပါဦးတော့လားအရင်နေ့ညနေပိုင်းမှာတော့မြစ်သေးကိုရှောင်ပေးထားတဲ့နောက်ဆုံးအဖေကမြည့်ရဲ့အောက်ဘက်အကွေတဲကနေကြောင်တို့ကိုတွစ်ရှိခဲ့ပြီးဒါပေမဲ့ကြောင်တို့ကတော့မတိပဲအသက်ရှင်လျက်တော့တွေးခဲ့တာပါ ဒီအမှုကိုတော့ထပ်ပံကုံရွာအပိုင်စာတင်ကိုဖီအောင်ကမတော်တဆအမှုဖြစ်နေတတ်မှတ်ပြီးအမှုပိတ်လိုက်မဲ့အခြေအနေရှိနေပါတယ်။ဒါပေမဲ့စာတင်ကိုဖီအောင်လည်းသူ့ဒီကိုမတော်တဆမှုအဖြစ်မတတ်မှတ်ဘဲလှုံ့ချံတက်ပြတ်တဲ့လူတမ်းမှုအဖြစ်သတ်မှတ်ခဲ့ပါတယ်။အကြောင်းကတော့ကြော်သိန်းရဲ့အာသူဘာမြေချတဲ့ဒကြုံနေမှာမိကြောက"ကျွန်မအဖြစ်တွေပါပဲကြော်သိန်းရေ"အဲ့ဒီလိုစကားတခုကိုအမှတ်မတင်ပြောလိုက်တာကြောင့်ကိုဖီအောင်က ကြပြေးအောင်ကြလိုက်တာကြောင့်ပါအဲဒါကြောင့်ကိုဖီအောင်လေအဲ့ဒီအမှုကတော့ဂွင်းဆက်စင်စုံစမ်းခဲ့တဲ့အခါမှာတော့အဖြစ်မှန်ကရုံလုံးပေါ်လာခဲ့ပါတယ်ကျော်သိင်းနဲ့ကြောက်တိုးတို့ကမိကျော့ကိုအပြိုင်ပိုးခဲ့ကြတဲ့သူတွေဖြစ်ပြီးမိကျော့ကကျော်သိင်းကိုစိတ်ဝင်စားနေသူဖြစ်တာကြောင့်ကြောက်တိုးကလည်းမိကျော့ကိုလက်လို့ဆုံပါရတာကိုတော့မလိုလားခဲ့ပါဘူးအဲ့ဒီလိုနဲ့ကြောက်တိုးလည်းမိကျော့ကိုတော့အောက်ရွာကိုလှည့်ကြုံနဲ့ပို့ရင်အချိန်လင့်စေလို့ မီကျော့ကိုရောက်အောင်ကြံခဲ့ပါ යි နောက်ပိုင်းမှာတော့ကြောင်တို့ကမီကျော့ရဲ့မိဘတွေစီကိုတွားရောက်တောင်းရန်လက်ထက်ခဲ့ခြင်းမှာကြောင်တို့ရဲ့မိဘတွေကတော့စီးပါရဲ့အချိန်ကြီးကောင်းသူတွေဖြစ်တာကြောင့်မီကျော့ရဲ့မိဘတွေလည်းကြောင်တို့နဲ့မီကျော့ကိုတော့သဘောတူညီပြီးခဲ့ပါ යි ကြောင်တင်းကမီကျော့ကိုမရလိုက်ပြီမဲ့ကြောင်တို့နေကတော့အရှင်ငှလိုပဲပေါင်းတင်မြပေါင်းတင်ခဲ့ပါ යි အရက်ထရီတောက်ရင်လည်းအရှင်ငှလိုပဲအတူတူတောက်စားခဲ့ကြပါ යි ကြောင်တို့ကမြုပ်ဝဲယုံကိုအလို့ကိစ္စအဲ့အတွက်တွားရောက်တဲ့အချိန်မှာတော့မိကျောင်းနဲ့ကျော်သိန်းတို့ကတိတ်တိတ်ဆိတ်ချင်းတွေ့ကြပါလေ။ဒီချောင်းကတော့အင်းနေချင်းတို့ချုပ်စီမှာသ�ရင်းထပ်ပေါ်လာခဲ့ပါလေ။အရင်လိုသ�ရင်းထွက်နေခဲ့ပေမယ့်တကယ်ရန်တွေ့သူတွေကအလွန်ကိုနှေးပါပြီးမိကျော့ရောကျော်သိန်းရောချင်းရွေးကြရင်တော့ပြိပြိကြီးကြီးရှိကြပါပါလေ။ကြောင်တို့ကလည်းမိကျောင်းနဲ့ကျော်သိန်းတို့ရဲ့သ�ရင်းတွေကိုအနှံ့ရပြီးမိကျော့ကတော့ ပြည့်တဲ့ပြည့်စည်စည်မှုမျိုးပြုလုပ်ခဲ့ဘူးပါ रे ဒါပေမဲ့သူကြရတဲ့တည်ရင်စကားမျိုးမဟုတ်ကြအောင်တည်ရတဲ့အခါမှာတော့အဲ့ဒီကိစ္စတွေကမလို့အတူတူရဲ့ဘေးပ യോഗ တာဖြစ်တဲ့အကြောင်းမှတ်ယူခဲ့ပါတယ်ဒီလိုနဲ့ကြောက်တိုးအမှတ်ယူထားပြီးကမှာမမျော်လင့်တဲ့အခြေအနေတစ်ခုကိုကြောက်တိုးတယောက်တွစ်ရှိလာခဲ့ပါတယ်အဲ့ဒီအခြေအနေကတော့ကြောက်တိုးရဲ့အိမ်မှာရှိတဲ့စိလေပျောက်ွက်သေးကစီပေါ်လေးတို့တစ်ခုကိုတွေ့တာကြောင့်ပါအဲ့ဒီစီပေါ်လေးအတူကတော့ ကြောက်တိုးတောက်တဲ့စေဘောလေးအတူမဟုတ်ပဲကြေ ओ, ओ, ာ်သိန်းတောက်တဲ့စေဘောလေးအတူပါအချောင်းကတော့စေဘောလေးချင်းဒီစိစ်ကမတူခဲ့ပါ우ကြောက်တိုးလည်းအဲ့ဒီဆေလေးပြာကန်ခွက်သေးကစေဘောလေးအတူငားတို့အထိစူဆောင်ပြီးတဲ့နောက်မှာတော့ကြော်သိန်းကိုကျွန်းတော့ခုံသေးပြီးမဟုတ်ကိုခေါ်ပြီးထရေတောက်ဝဲကျင်းပါခဲ့ပါတယ်စတဲ့ကိုအောင်ဖေးလေဒီလိုရရှိထားတဲ့အထောက်အထားတွေအကြောင်းကြောက်တိုးကိုကြော်သိန်းအားအကွက်ချပြီးလုံးကြံတက်ဖြတ်သူဒုသက်သမားဖြစ်အမှုဖွင့်ပြီးတော့ ကံကြီးစစ်စစ်တဲ့အခါမှာတော့ကြောက်တိုးကလည်းထင်းချယ်မထားတော့ပဲမိမိရဲ့မိမမိကြောင်နဲ့ကြော်သိန်းကိုဖောက်ပြန်နေကြတာကိုတွေ့တာကြောင့်အခုလိုကြော်သိန်းကိုတိတ်လက်မမှားပဲလုံးကြံတပ်ဖြတ်မိခဲ့တဲ့အချိန်မှာဝန်ခံခဲ့ပါ යි ။ဟုတ်ပါရယ်ဗျာ။ကျွန်တော်ကြော်သိန်းကိုတတ်ခဲ့မိပါ යි ။ကျွန်တော်သူ့ကိုလေဝန်းထဲကိုပြေးချလိုက်တဲ့အချိန်မှာကြော်သိန်းကခါယူကျိုးသွားပါရယ်ဗျာ။နောက်တော့ကျွန်တော်လှေပေါ်တက်ပြီးလှိုတဲ့နယ်ခက်ခဲ့ရပါ တကယ်တော့ကျွန်တော်ကအမူးကြီးတောက်နေတာမဟုတ်ပါဘူးသူ့ကိုပဲကျွန်တော်ကမူးအောင်တိုက်ခဲ့တာပါတေးဟာရီလေးရောက်တော့ကျွန်တော်သူ့ကိုရီသေးကိုပြစ်ချလိုက်တာပါသူကခါရုပ်ကျိုးနေတာဆိုတော့ဘာမှမတတ်နိုင်ပဲရီသေးကိုမြုပ်သွားတာပါဗျးမူးကလည်းရမ်းကိုမူးနေပြီလေနောက်တော့ကျွန်တော်လည်းကန်စက်နားထိတီကိုလှောက်သွားပြီးဟိုကန်စက်နားကိုရှောက်တော့မှတီကိုမှောက်ပြစ်လိုက်ပြီးတော့ရီသေးကိုတွန်းလိုက်တာပါ ကျွန်တော်ကတော့မြည့်ရဲ့အောက်ဘက်ကအクイနာကိုတွားပြီးတော့ခုန်နေခဲ့တာပါ။ကြောင်တို့ကတော့အခုလိုပဲဝန်ခံကြတိပြုတ်ခဲ့ပါလိမ့်။စာတင်ကိုဖီအောင်ကတော့ကြော်တဲ့ရင်းနေတည်ဆုံးမှုကိုမတော်တဆအဖြစ်မယူဆမိတဲ့အတွက်ချိန်နဲ့တွားယုံမကပဲအမှန်တရားကိုမိသို့တော်နင်းနေမှဖုံးကွယ်လို့မရမှန်းပို့ပြီးတော့တည်ရှိခဲ့ရပါလိမ့်။ကြောင်တို့ကတော့မိကြော့အတွက်ဆိုရင်ဘာမှမပြင်းတဲ့မြက်ခန်းတယောက်ပါ။စင်စစ်ကြောင်တို့ကတော့ ရှမတ်မြကန်းတယောက်ပါ။โอเคပါဗျာဒီနေ့မှပြည်သက်တွေနားဆင်ကြရတဲ့ဇလန်းလီကတော့စာရေးသူငင်းအေးတော်ရေးသားထားတဲ့ရှမတ်မြကန်းဆိုတဲ့ဇလန်းကိုနားဆင်ကြရတာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့လေအခုလိုမျိုးစိတ်ဝင်စားပွဲရာဇလန်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာစောင့်မျှော်နားဆင်အောင်ပေးကြပါအောင်ဗျာ။ပရိသတ်များအားလုံးပဲသိရှိကျနာခြင်းကိုウィကြမာခြင်းနဲ့ပြည့်စုံပြီးတော့စီပါလက်လာပါများဒီရေလာတူတဲကြပါစေဗျာ။